မြန်မာနိုင်ငံရဲ့ထိပ်တန်းစီးပွားရေးလုပ်ငန်းရှင်ကြီးတွေကတဦးအပါဝင်ဖြစ်တဲ့ဦးသိန်းဝင်းကစင်ကာပူစတော့အချင်းစင်ရင်ဝင်ရိုးမမဟာဗျူဟာဥပိုင်လီမိတက်ရဲ့အမှုဆောင်ဥက္ကဋ္ဌရာရုကနေနှုတ်ထွက်လိုက်ပါတယ်။ဦးသိန်းဝင်းကကုမ္ပဏီရဲ့ဒါရိုက်တာအဖြစ်မှချက်ချင်းနှုတ်ထွက်မှာဖြစ်ကြောင်းရိုးမကဗုဒ္ဓဟူးနေ့မှာတင်သွင်းတဲ့စာရွက်စာတမ်းတစ်ခုမှာပြောကြားခဲ့ပါတယ်။အင်ချမ်းမြေအကျိုးဆောင်ကုမ္ပဏီကအမှုဆောင်ရာရှိချုပ်နဲ့ဘုတ်အဖွဲ့ဝင်တဦးလည်းဖြစ်တဲ့ဦးသိန်းဝင်းရဲ့အကြီးဆုံးသားဖြစ်သူမဲလ်ဘင်းပန်ကိုအမှုဆောင်ရာရှိချုပ်နဲ့ဥက္ကဋ္ဌရာထူးပါပူးတွဲခန့်အပ်လိုက်ပါတယ်။မြန်မာနိုင်ငံမှာမကြသေးမီကဖြစ်ပေါ်တိုးတက်မှုတွေဟာဘဏ်လုပ်ငန်းဆိုင်ရာစစ်စစ်မှုခံနေရတဲ့စီးပွားရေးလုပ်ငန်းရှင်ရဲ့နောက်ဆုံးအရွေ့အပြောင်းလဲဖြစ်ပါတယ်။ယခုလအစောပိုင်းမှာဦးသိန်းဝင်းဦးဆောင်တဲ့ရိုးမဘဏ်အပါအဝင်ဘဏ်ခုနှစ်ခုကိုဘောဘဏ်ရဲ့တမတ်ချက်တက်အရာချေးငွေတွေကျော်လွန်ထုတ်ကြေးထားတဲ့ဆိုပြီးအရေးယူမယ်လို့ကြေညာခဲ့ပါတယ်။လွန်ခဲ့တဲ့ပတ်ကရိုးမမဟာဗျူဟာကဦးသိန်းဝင်းအနေနဲ့မြန်မာနိုင်ငံမှာတဲခုနေထိုင်ပြီးဘဏ်လုပ်ငန်းဆိုင်ရာကိစ္စရပ်တွေကိုတက်ဆိုင်ရာအာဏာပိုင်တွေနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ပြောကြားခဲ့ပါတယ်။ဦးသိန်းဝင်းနဲ့အတူဝန်ထမ်းနှစ်ဦးအနေနဲ့အာဏာပိုင်တွေက၎င်းတို့ရဲ့မေးမြန်းမှုတွေမပြီးမချင်းနိုင်ငံအတွင်းမှာဆက်လက်ရှိနေအောင်မယ်လို့မျှော်လင့်ရပါတယ်။စင်ကာပူစတော့အင်ချေးကိုပေးပို့တဲ့စာရွက်စာတမ်းမှာယူမားရဲ့အဓိကရှယ်ယာရှင်ဖြစ်သူဦးသိန်းဝင်းအနေနဲ့အင်ချမ်းမြေကုမ္ပဏီမှာ၎င်းရဲ့ရှယ်ယာတွေကိုရှော့ချဖို့ရည်ရွယ်ချက်မရှိကြောင်းပြောကြားခဲ့ကြောင်းပါခင်ဗျာ။